ားလုံးပဲမင်္ဂလာပါ။ဒီစင် vlog season လေးကနေပြန်လေး season လိုက်ပါတယ်။ဒီဘက်တော့ဒီစင်ကဒီ Germany နိုင်ငံ Lewisburg မြို့ကLewisburg နန်းတော်ရောက်နေဖြစ်ပါတယ်။ဆိုတော့ဒီမှာတေချာမမြင်ရသေးဘူးပေါ့နော်။ဆိုတော့ခဏနေကြာရင်လိုက်ကြမှာဖြစ်ပါတယ်။အစင်းနောက်မှာအခုမြင်နေရတဲ့နေရာက Lewisburg နန်းတော်ကြီးဖြစ်ပါတယ်။ဒီပါအခုဒီစင်းလို့ဆက်သွားတဲ့နေရာကရွှေဖြုံဒီပွဲတော်ဖြစ်ပါတယ်။ဒီ Lewisburg နန်းတော်ရဲ့အနောက်ဒီထဲမှာရှိပါတယ်။ဆိုတော့ဒီစင်းရွှေဖြုံဒီပွဲတော်လိုက်ပြပါဦးမယ်။ဒါလည်းရွှေဖြုံသီးမျိုးပဲကြည့်ပါဦးဒါလည်းရွှေဖြုံသီးနောက်တစ်မျိုးပဲဒါလည်းရွှေဖြုံသီးနောက်တစ်မျိုးပဲဒီနေရာတော့ခူးဖြစ်တယ်လို့ထင်တယ်ကြည့်ပါဦးမျိုးစားလိုက်ရေးရပေးတာဆိုတော့ဒီတန်းလုံးကမတူညီတဲ့ရွှေဖြုံပြီးမျိုးစားရေးအကုန်လုံးတန်းပြီးတော့တန်းစီပြီးတော့ဟိုစား document လုပ်ထားတာလူးဝစ်ဘတ်မြို့မှာရှိတဲ့ရွှေဖြုံသီးပွဲတော်ဟာကဘာပေါ်မှာအကြီးဆုံးရွှေဖြုံသီးပွဲတော်ဖြစ်ပြီးတော့နေ့စဉ်နေ့တိုင်းစက်တင်ဘာလဇန်ကနေနိုဝင်ဘာလကုန်ထိလူးဝစ်ဘတ်နန်းတော်မှာကျင်းပကြပါတယ်။နေ့စဉ်နေ့တိုင်းကျင်းပပုံခေါင်းစဉ်မတူညီကြပါဘူး။ဒီနေ့ခေါင်းစဉ်ကတော့မိုးတတော်ဖြစ်ပြီးတော့ရွှေဖြုံသီးကိုအသုံးပြုပြီးဖန်တီးတဲ့အမှုပညာလက်ရာတွေကိုခင်းကျင်းပြသထားပါတယ်။ဒါပထမဆူရတဲ့ရွှေဖြုံသီးကီလိုက1500ဟမ်1052ကီလိုဟူးကြည့်ပါဦးကြည့်ပါဦးဒါတတိယဆူရတဲ့ဟာဒါဒုတိယဆူရတဲ့ရွှေဖြုံသီဒီစင်ဒီဖက်ချက်ဆက်သွားပြီး vlog series လေးကိုသဘောကျမယ်လို့သတင်းယူကြည့်ပါရစေ။ဒီစင်တို့နောက်ပတ်ပြန်လည်ဆက်တွေ့ကြအောင်နော်။